အဂလိလေဆောင်မှုနဲ့တရားစွဲဆိုခံထားရတဲ့အစားသောက်နဲ့ဆေးဝါးကုတ်ကဲမှုဦးစီးဌာနညွှန်ကြားရေးမှူးချုပ်ကိုဖေဖော်ဝါရီလ4ရက်နေ့မှာအပြစ်သက်အမိန့်ချသွားမှာပါဒီသတင်းကိုနိုင်လင်းဦးကပေးပို့ထားပါတယ်ခင်ဗျာအဂရီလိုက်စားမှုနဲ့တရားစွဲဆိုခံထားတဲ့အစားသောက်နဲ့ဆေးဝါးကုတ်ကဲဦးစီးဌာနညွှန်ကြားရေးမှူးချုပ်ဒေါက်တာတန်းထွတ်ကိုဇန်နဝါရီလ21ရက်နေ့ကမန္တလေးတိုင်းဒေသကြီးတရားလွှတ်တော်မှာရုံးထုတ်ခဲ့ပါတယ်။ရုံးချိန်မှာတရားလိုတရားခံတဲ့နှစ်ဖက်သက်သေတွေကိုစစ်ဆေးပြီးဖြစ်တာကြောင့်အပြစ်သက်ရှောင်လဲချက်ကြားနာတာကိုဆောင်ရွက်ခဲ့ကဖေဖော်ဝါရီလ4ရက်နေ့မှာတော့အပြစ်သက်အမိန့်ချသွားမယ်လို့မန္တလေးတိုင်းဒေသကြီးတရားလွှတ်တော်သတင်းပြန်ကြားရေးအရှိကပြောပါတယ်။အစားသောက်နဲ့ဆေးဝါးကုတ်ကဲဦးစီးဌာနညွှန်ကြားရေးမှူးချုပ်ဒေါက်တာတန်းထွတ်ကိုအဂရီလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်56ရက်အရေးယူပေးပါရန်အဂတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ရုပ်နေပြီးတော့မှစစ်ဆေးရေးမှုဦးတန်းစော်ဝင်းကတရားလိုပြုလုပ်ပြီးတော့ဆွဲထုတ်ခဲ့တဲ့အမှုဖြစ်ပါတယ်။အမှုကို28ရက်4လ2018ရက်နေ့မှာမင်းတိုင်းဒေသကြီးတရားလွှတ်တော်သို့စာဆွဲဆိုတင်ပို့လာပြီးတော့ရာဇဝတ်ကြီးမှုအမှတ်တင်မြင့်ဆောင်2018နဲ့လက်ခံစစ်ဆေးခဲ့ပါတယ်။ယနေ့21ရက်3လ2021ရုံးချင်းရက်မှာတော့အပြစ်သက်လျှောက်လက်ချက်ကြားနာပြီးအပြစ်သက်အမိန့်ချမှတ်ဖို့တွင်၄ရက်၂လ2021ရက်နေ့ကိုချိန်ဆထားရှိပါတယ်။အမှုနဲ့ပတ်သက်လို့ကြန့်ကြာနေတဲ့အတွက်နင့်နာမှုတွေရှိတယ်လို့တရားစွဲဆိုခံထားတဲ့ဒေါက်တာတန်းထွတ်ကဆိုပါတယ်။အမှုမှာ2020ခရဲကပြတ်ရမှာဖြစ်ပြီးနှစ်ဖက်လျှောက်လဲချက်တင်ကန်နီးမှာအမှုလိုက်ဥတွေအရာရှိကစွဲချက်ကိုပြင်ဆင်ပေးဖို့အစစ်စစ်လျှောက်ထားခဲ့တဲ့အတွက်အမှုဟာ၃နှစ်နီးပါးအထိကြာသွားခဲ့ပါတယ်။ဘာကြောင့်ကြန့်ကြာလဲလဲဆိုတော့အမှန်တော့တရက်၃လခရဲကစွဲချက်တင်မှာပေါ့။အဲ့ဒါပဲက6လပိုင်းကျမှအရင်ရက်တွေကြော်မှဆွဲချက်ကိုတက်သွားတော့တိုင်းဟာဟိုလေကြီတောင်စုကပယ်တယ်ဆဲတဲ့ဟာကိုထပ်တက်တယ်အဲ့ဒါစုံကြီးစုံကြီးထပ်တက်အဲ့ဟာကိုတနည်းမှာကြာအလကားနေအမိန်လည်းမဟုတ်ဖဲနဲ့တစ်နှစ်တိတိချုပ်ထဲမှာနေရကျမတို့ကပြီးသားအမိန်က20ရက်28ရက်2လ2020ရက်ပြီးသားရှာနေတဲ့အမိန်ကိုမသေးခဲ့ရအဲ့လိုအကြောင်းမျိုးမျိုးနဲ့ချုပ်ထားတာပေါ့ဒေါက်တာတန်းထွတ်ဟာ2019ခုနှစ်အတွင်းကသူပိုင်ဆိုင်တဲ့မြေကွက်ပေါ်မှာရှိတဲ့နေအိမ်အတွက်လိုအပ်တဲ့ဆောက်လုပ်ရေးလုပ်ငန်းတုံးပစ္စည်းတွေနဲ့နေအိမ်အတွင်းသုံးဆောင်ပစ္စည်းတွေအခြားမြေကွက်ပေါ်မှာခြံစည်းဟိုကာတာတစ်ထပ်တိုက်နေအိမ်တစ်လုံးကားကိုယ်တော်ပေါင်းနှစ်ထပ်နေအိမ်တစ်လုံးဂိတ်တဲတစ်လုံးရေကူးကန်တစ်ခုနဲ့ရေပန်းတစ်ခုစုစုပေါင်းတန်ဖိုးငွေ 73,500 ကျော်ကို FDA ရဲ့အစအဦးတွေစောက်ဖို့တင်တာအောင်မြင်တဲ့ကုမ္ပဏီစီကနေတောင်းခံရယူခဲ့တယ်လို့အဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကထုတ်ပြန်ထားပါတယ်ကျွန်တော်နိုင်လင်းဦးပါ